ဆာလံကျမ်းအခန်းကြီး64အငယ်1မှ5အိုးဖျားသခင်အကျွန်ုပ်ဆုတောင်းသောစကားတန်ကိုနားထောင်၍အကျွန်ုပ်အသက်ကိုရန်သူဘေးမှကွယ်ကာဆောင်မတော်မူပါလူဆိုးတို့၏တိုင်ပင်ရန်မှ၎င်းဒုစရိုက်ကိုပြုလေရှိသောသူတို့၏ဆုဝေးရန်မှ၎င်းအကျွန်ုပ်ကိုကွယ်ကာတော်မူပါထိုသူတို့သည်မိမိတို့ရှာကိုဓာခဲ့သို့တွေးတတ်ကြ၏ဆုံးလင်သောသူကိုမထင်မရှားပြစ်မိအကြံနှင့်ခါသောစကားကြီးဟုသောမိမိတို့မြားကိုရွက်တတ်ကြ၏မကြောက်မရွံ့ဘဲချက်ချင်းပြစ်တတ်ကြ၏မကောင်းသောအမှုမှတယောက်ကိုတယောက်နှိုးဆော်တတ်ကြ၏ကြော်ခွင်းတို့ကိုထောင်ထားခြင်းကတိုင်မြင်၍အဘယ်သူမြင်လိမ့်မည်နည်းဟုဆိုတတ်ကြ၏အငယ်၆မှ၁၀မတရားသောအမှုတို့ကိုကိုအဖို့စစ်စေးရှာဖွေတတ်ကြ၏အကုန်စင်စစ်စေးရှာဖွေတတ်ကြ၏အတိအတိစိတ်နှလုံးထဲမှကြံစီသောအရာတို့သည်အလွန်နှင့်နေကြ၏သူတို့၌ဖျားသခင်ပြစ်တော်မူသောမြားမှန်၍သူတို့သည်အမတ်တမဲ့နာကြလိမ့်မည်တို့ဖြစ်၍မိမိတို့ရှာသည်မိမိတို့ကိုတိုက်စေ၍မြင်သောသူအပေါင်းတို့သည်ပြေးသွားကြလိမ့်မည်လူအပေါင်းတို့သည်လည်းကြောက်ရွံ့၍ဖျားသခင်စီရင်တော်မူကြောင်းကိုနားလေသဖြင့်အမှုတော်ကိုကြားပြောကြလိမ့်မည်ဖြောင့်မတ်သောသူသည်သာဝရဖျား၌ဝမ်းမြောက်၍ခိုလုံလိမ့်မည်သဘောဖြောင့်သောသူအပေါင်းတို့သည်ဝါကြွားကြလိမ့်မည်